안녕하세요, 민글라바. 같이 일하는 사나 주소바래. Subscribe 위험하 누리리 온타비바나. 디니 마라 basic Korean lesson 2 D2 salary ma lama ဖြစ်ပါတယ်။ D2 မှာဘာအကြောင်းအရာလေးလာမလဲဆိုရင် 기본 자음 basic consonant အခြေခံပြီး14လုံးအကြောင်းကိုလေ့လာမှာဖြစ်ပါတယ်။ဘာလဲဆိုရင်ကနာဒါရာမဘာစာအာဂျာချာခထာဖာဟာဆိုတဲ့14လုံးအကြောင်းကိုလေ့လာမှာဖြစ်ပါတယ်။ပုံမှန်တော့သူတို့ရဲ့ဒီဘီးတွေမှာနာမည်အရှိပါတယ်။ဒါပေမဲ့ဒီနာမည်အရှိကိုဖတ်တတ်ဖို့ခေါ်တတ်ဖို့ဟာဆိုလို့ရှိရင်အသက်တွေကိုတိမှဖြစ်ပါအသက်အတန်ထွက်တွေကိုသိရမှာဖြစ်တဲ့အတွက်ကြောင့်မို့အသက်အတန်ထွက်တွေမသိရသေးခင်ဒီအားလေးကိုသူ့ရဲ့အတန်ထွက်ဒူကောက်လေးနဲ့ပဲလေ့လာမှာဖြစ်ပါတယ်။ပုံမှန်ကိုရီးယားလူမျိုးဆိုလို့ရှိရင်တော့သူတို့ကိုဒီအတူကောက်တွေနဲ့မပြောပါဘူးဒီနာမည်အရှိကောက်လေးနဲ့ပဲသူတို့ခေါ်ပေါ်ကြပါတယ်ဟုတ်ပြီနော်အဲ့တော့ပထမဆုံးလေးလုံးလေ့လာမယ်ဘာလဲဆိုရင်ကဒီလောကလေးပေါ့နော်ဒါဒီကအတန်ထွက်ပါတယ်အတန်ထွက်သူ့အတန်ထွက်ဒီဘီနဲ့ရေးရဲ့စကားလုံးကြီးဆိုရင်ကအတန်ထွက်ပါတယ်ဒါလေးဆိုရင်နာနော်ဒါလေးကဒါလေးကရာတန်လည်းထွက်သလိုလာတန်လည်းထွက်ရပါတယ်ပြန်ပြောကြည့်မယ်နော်ခါနာဒါရာနောက်တစ်ခုသွားကြည့်မယ်နော်ဒါလေးကကြတော့မတန်ထွက်ပါတယ်အဲ့တော့မြန်မာလို့ပါလို့ဆိုရင်ဒီဘီလေးနဲ့ပေါင်းပေးရတယ်ပေါ့နော်ဒါလေးကကြတော့ဘာတန်ပေါ့နော်ဒီမဒီ4000လေးပါနော်မအောင်မှာဒီလိုလေးဆိုရင်ဒါဒီဘာတန်ဖြစ်ပါတယ်ဒီလိုမျိုးပေါ့နော်နှခမ်းဒီလိုပုံစံလေးဆိုလို့ရှိရင်ဒါဒီစတန်လည်းထွက်သလိုရှာတန်လည်းထွက်ရပါတယ်အဲ့တော့ပြန်ပြောကြည့်အောင်မဘာစဒီမ4000လေးလိုမျိုးမတူဘူးเนาะဒါမဒီ4000လေးပါအဲ့တော့ဒီမှာဆိုရင်အတန်အဒီဘာလဲဆိုရင်11လေးအဲ့တော့မနဲ့အနဲ့ဒီခဏမာတတ်တယ်ပေါ့နော်အဲ့တော့11လေးဆိုရင်ဒီလိုအစမပါတဲ့ဟာလေးဆိုရင်ဒါဒီဂျာအစံပါရင်ချဟုတ်ပြီနော်ပြန်ပြောကြည့်အောင်ဂျာချနော်အဲ့တော့ကိုရီးယားမှာလည်းအင်္ဂလိပ်စလုံးလိုပဲအင်္ဂလိပ် alphabet ဒီလိုပဲ weak alphabet ဆိုတာရှိပါရဲ့အတန်အားနည်းတဲ့ alphabet ပေါ့နော်အဲ့တော့ तू ကတခြားဘီးတွေရဲ့အတန်လွှမ်းမိုးခြင်းကိုခံရတယ်ပေါ့နော်အဲ့ဒီမှာစီဂါနဲ့ဟာနဲ့ပေါင်းစတဲ့ခါမှာဖြစ်သွားဆိုရင်ခအတန်ဖြစ်သွားတယ်ဒါနဲ့ဟာနဲ့ဆိုရင်ဒါဒီထအတန်ဖြစ်တယ်ဘာနဲ့ဟာနဲ့ပေါင်းဖအတန်ဖြစ်တယ်ဂျာနဲ့ဟာနဲ့ပေါင်းချအတန်ဖြစ်သွားတယ်ပေါ့နော်အဲ့တော့နောက်ထပ်၄လုံးကိုဆက်ပြီးတော့လေ့လာကြည့်မယ်အဲ့တော့ခဒီလိုပေါ့နော်ခအတန်လေးခထာဖာဟာလေးမှာအစံလေးပါပါတယ်เนาะအဲ့တော့ခထာဖာဟာခထာဖာဟာเนาะပြန်ပြီးတော့မှအစဆုံးပြန်လေ့လာကြည့်မယ်ဆိုလို့ရှိရင်အခြေခံပြီးဆက်လေးလောက်ကနာဒါရာမဘာစာအာဂျာချာခထာဖာဟာကနာဒါရာမဘာစာအာဂျာချာခထာဖာဟာအဲ့တော့ဒီဆက်လေးလုံးကိုဘယ်ချိန်ပဲနေရာမှာဖောက်မိမှန်ကန်စွာပြောတတ်အောင်မင်္ဂလာစွာသိအောင်လို့လေ့ကျင့်ရမှာဖြစ်ပါတယ်ဒီနေ့သင်ခန်းစာဒီပါပဲ Like Share Subscribe လုပ်ထားဝင်မင်းနဲ့နော်ကျေးဇူးတင်ပါတယ်감사합니다